မင်္ဂလာပါအားလုံးကိုပြန်လည်ပြီးတော့မှကြိုဆိုပါရစေဆိုတော့အရင်ဗီဒီယိုလေးမှာကျွန်တော် stochastic indicator အကြောင်းပေါ့နော်ဒီ indicator အကြောင်းကိုကျွန်တော်ပြောပြသွားပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီ stochastic indicator တစ်ခုတည်းသုံးလို့မရဘူးပေါ့နော်ဥပမာဆိုရင်ကျွန်တော် stochastic indicator ဘယ်မှာအလုပ်မလုပ်ဘူးလဲဆိုဒီမှာပေါ့ဒီနေရာမှာနည်းနည်းလေး zoom ချက်ပေးမယ်cross ကဒီမှာတော့ဖြစ်တယ်ပေါ့နော် cross ဒီမှာတော့ဖြစ်တယ်ဒါပေမဲ့သူကဒီဘက်မှာကျတော့ uptrend ဖြစ်နေအပေါ်တက်သွားတယ်ဆိုတော့ကျွန်တော်တို့က cross ဖြစ်မယ်ပြီးတော့မှဒီမှာ80ပေါ့နော်80နဲ့80အထက်ဆိုရင်ကျွန်တော်တို့ကပြန်ပြီးရောင်းလုပ်ဖို့ဖြစ်တယ်ပေါ့နော်ပြန်ပြီးရောင်းလုပ်မဲ့အချိန်မှာဖြစ်တယ်ဒါပေမဲ့အဲ့ဒါကဒီမှာအလုပ်မလုပ်ဘူးဆိုတာကိုကျွန်တော်တွေ့ရတယ်ပြီးဒါဆိုရင်ဒါဘာဖြစ်လို့အလုံးမလုံးတာလဲပေါ့နော် stochastic indicator အသုံးမကျတော့ဘူးလားပေါ့ကျွန်တော်အမျိုးမျိုးတွေးတောလို့ရတယ်ဒီမှာလည်းသူအလုံးမလုံးဘူးဖြစ်တယ်ဆိုတော့ဒီအတွက်ကိုကျွန်တော်တို့ကတစ်ခုသိရမှာက trend ပေါ့နော်ဒီ market ကြီးကဘယ်ကိုသွားနေလဲအပေါ်ကိုတက်နေတာလားဒါမှမဟုတ်အောက်ကိုဆင်းနေတာလားဆိုတော့ကျွန်တော်တို့ကကြည့်တတ်ဖို့အရေးကြီးတယ်ဆိုရင်ဒီမှာကြည့်တဲ့အခါမှာဒီဟာကဘယ်ကိုသွားနေလဲပေါ့နော်အပေါ်ကိုတက်နေတာလားဒါမှမဟုတ်အောက်ကိုဆင်းနေတာလားကိုကျွန်တော်တစ်ချက်ကြည့်မယ်ဆိုရင်ဟုတ်ပြီ trend ဆိုတဲ့အခါကျတော့ဥပမာကျွန်တော်ပြောပြမယ်ဆိုရင် okay ဟုတ်ပြီပေါ့နော်ကျွန်တော်ဒါကိုကျတော့ up trend ပေါ့နော်ဒီကအပေါ်ကိုတက်တဲ့ဟာကိုကျွန်တော်ပြောပြလို့ရတယ်ပြီးတော့မှ down trend ဆိုရင်တော့ဒီလိုလေးစောက်ထိုးပေါ့နော်ပြောင်းပြန်လေးပြန်ဖြစ်သွားမယ်ဒါကိုကျွန်တော် down trend လို့ခေါ်တယ်ဒါပေမဲ့အခုကျွန်တော်ဒီ market ကြီးကဘယ်ကိုသွားနေလဲဆိုတော့ sideway ပေါ့နော် sideway လို့ပြောတဲ့အခါမှာဒါကတော့အလဲတက်တက်ရတော့ပြအလဲတက်တက်ကိုသွားနေတဲ့အနေအထားကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒီ market ကိုတိုင်းကြည့်မယ်ဆိုရင်အလဲတက်တက်ကိုသွားနေတယ်ဆိုတော့ဒါကို sideway လို့ကျွန်တော်ခေါ်တယ်ဆိုတော့ကျွန်တော်တို့အဓိကဒီ stochastic indicator trendမှာကျွန်တော်အဓိကအသုံးပြုဖို့ဖြစ်တယ် trend line ပေါ့နော်ဆိုတော့ sideway ကိုမသုံးဘူး up trend အပေါ်ကိုတက်နေတဲ့ market ပဲဖြစ်ဖြစ်အောက်ကိုထိုးဆင်းနေတဲ့ market ပဲဖြစ်ဖြစ်ကျွန်တော်တို့အဲ့ဒီအတွက်အသုံးပြုရမှာဖြစ်တယ်ဆိုရင်ဒီနေရာမှာကကျွန်တော်တို့ကဘာ trend ဖြစ်မလဲလို့ကျွန်တော်ကြည့်တဲ့အခါမှာတော့ဒီမှာဒီကနေစပြီးတော့ကျွန်တော်တို့ကြည့်လိုက်မယ်ပေါ့နော်ဒီကနေဒီကိုသွားတယ်ဒါကတော့အပေါ်ကိုတက်မယ်အောက်ကိုပြန်ထိုးကြတယ်အပေါ်ကိုတက်မယ်အောက်ကိုထိုးကြတယ်ဒီကနေဒီထိလေးပဲကြည့်မယ်ဆိုရင်တော့ဒါကတော့ up trend ထဲမှာပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီဟာထက်အောက်ကိုကျသွားတဲ့ဟာမရှိသေးဘူးပေါ့။ဆိုရင်ဒီကနေကျွန်တော်ကလှမ်းကြည့်လိုက်တဲ့အခါမှာဒီမြင်းနဲ့ကျွန်တော်မြင်ရတဲ့အတိုင်းဒီကိုကြည့်လိုက်တယ်။ဆိုတော့ဒီကိုကြည့်လိုက်တဲ့အခါမှာဒီကောင်ကအပေါ်မှာရောက်နေတဲ့အတွက်ကြောင့်မို့ဒါကကျွန်တော် up trend လို့ပြောလို့ရတယ်။ဟုတ်ပြီနော်။ဒါဆိုရင်ကျွန်တော် up trend ဖြစ်တဲ့အတွက်ကြောင့်မလို့ဒီ up trend မှာကျွန်တော်တို့ဘာအသုံးပြုရမလဲဆိုတာရည်ကြီးသွားပြီပြီးတော့ down trend ကိုပြန်ကြည့်မယ်ပေါ့နော် down trend ဆိုရင် down trend ကကျွန်တော်ဒီမှာမြင်ရမယ်ဒီကနေပြီးတော့မှဒီမှာဆင်းမယ်ပြင်ဒီကိုတက်လာမယ်ပြင်ဒီမှာဆင်းမယ်ဆိုတော့ market လေးရဲ့အဆင်းအတက်ကိုအဓိကကြည့်ရတာပေါ့နော်ဒီနေရာမှာဒီကနေကြည့်မယ်ဆိုရင်ဒီမှာဆင်းသွားပြီဟုတ်ပြီတက်တယ်ဒီမှာဆင်းသွားပြီဒီထိဆင်းလိုက်ပဲနော်ဒီပေါ်ပြန်တက်တယ်အဲ့မှာကျွန်တော်ကြည့်ရမှာကဒီကအပေါ်ဆုံးမှာဖြစ်တယ်ပြီးဒုတိယကဒီမှာနှိမ့်သွားတယ်ဆိုရင်ဒါကတော့ down trend ကိုပြန်လိုက်နေပြီပေါ့နော်အောက်ဘက်ကိုပြန်လိုက်နေပြီဒီဘက်ပိုင်းကိုမကြည့်ဘူးဆိုရင်ပေါ့နော်ဒီကနေပဲစာကြည့်မယ်ဆိုရင်ဟုတ်ပြီအောက်ကိုရောက်နေတယ်ဒီမှာအောက်ဆုံးကနေပေါ်ပြန်တက်တယ်ဒီပေါ်တက်တဲ့ဟာဒီဟာကိုမကြော်ဘူးဒုတိယအမြင့်ကိုမကြော်ဘူးဆိုရင်ဒါက down trend ပဲဖြစ်တယ်ဆိုတော့ဒီကလည်းတော့ level တူပဲဆိုတော့ဒီဟာ sideway သွားတယ်ပေါ့နော်ဒီကနေဒီက sideway သွားတယ်ဆိုတော့ဈေးကွက်ကအလဲကိုပဲတောက်လျှောက်သွားနေတယ်ပေါ့နော်ဒီအလဲမှာသူကအကွေးနဲ့တောက်လျှောက်ပေါ်တလာအောက်ဆင်းလာပေါ်တလာအောက်ဆင်းလာအဲ့လိုသွားတဲ့ဟာကိုကျွန်တော်တို့ sideway လို့ခေါ်တယ်ဆိုတော့တကယ်လို့ကျွန်တော်ဒီ stochastic indicator ပေါ့နော် stochastic indicator ဘယ်လိုသုံးပြရမလဲမသိထားဘူးဆိုရင်တော့အဲ့ဒါကိုတစ်ချက်လောက်ပြန်ပြီးကြည့်စေချင်တယ်
ဒီမှာတော့ကျွန်တော် stochastic indicator ကိုဘယ်လို setting လုပ်ရလဲအကုန်လုံးမပြောပြတော့ဘူးဖြစ်တယ်ပေါ့နော်ဟုတ်ပြီဆိုရင်ဒီနေရာမှာဒီဟာလေးကိုအဓိကကျွန်တော်ကြည့်ရအောင်ဆိုတော့ stochastic indicator ကိုကြည့်မယ်ဆိုရင်သူအပေါ်ရောက်နေပြီပေါ်ရောက်နေပြီဆိုကျွန်တော်တို့က sell ဒီမှာ lower ပေါ့နော်ဒါကတော့ရောင်းတဲ့သဘောပေါ့ lower အောက်ကိုထိုးဆင်းမယ်ဆိုပြီးကျွန်တော်က market ကိုခန့်မှန်းလို့ရမယ်ပေါ့နော်ဒါပေမဲ့ indicator တိုင်းမှာသူကအားနဲ့ချက်ရှိတဲ့အတွက်ကြောင့်မို့ကျွန်တော် indicator တစ်ခုတည်းမသုံးဘူး trend နဲ့ပေါင်းပြီးသုံးရမှာဖြစ်တယ်ဆိုတော့ဒီ trend ကဘာ trend လဲဆိုတော့ကျွန်တော်တစ်ချက်ကြည့်ရမယ်ပေါ့နော်ဆိုတော့ဒီဟာဘယ်ကိုသွားနေလဲဆိုတော့ market ကိုကျွန်တော်တစ်ချက်ကြည့်ရမှာဖြစ်တယ်ဆိုတော့ကျွန်တော်ဒီကနေလမ်းကြည့်လိုက်ပြီဟုတ်ပြီဒီကနေဒီကိုကြည့်လိုက်တယ်ဒါမြင့်နေတယ်ပေါ့နော်မြင့်နေဒီပေါ်ပေါ်တက်သွားတယ်ဒီအောက်ကိုဆင်းလာတယ်ဆိုတော့ဒီထိပဲကြည့်မယ်ဒီနောက်ပိုင်းမှာမြင်တဲ့သဘောပေါ့နော်ဒီထိပဲကြည့်ဒီအခါမှာ stochastic ကပေါ်တက်နေဆိုတော့ဒီကနေလှမ်းကြည့်လိုက်တဲ့အခါမှာကျတော့ဒါ up trend ဖြစ်တယ်ပေါ့နော် up trend ဖြစ်တဲ့အတွက်ကြောင့်မလို့ဒါကိုကျတော့ကျွန်တော်ကအပေါ်ကိုပဲ higher ပေါ့နော်ဝယ်ရမယ့်အနေအထားဖြစ်တယ်ဒီညမှာကျွန်တော်ဝယ်ရမယ့်အနေအထားဖြစ်ပေမဲ့ indicator ကကျတော့ရောင်းဖို့အနေအထားကိုပြနေတယ်အဲ့လိုဆန့်ကျင်ပဲဖြစ်နေတယ်ဆိုရင်ကျွန်တော်အယောင်းဝယ်မလုပ်ဘူးဖြစ်တယ်ဒီညမှာ indicator ကိုပဲယုံကြည်ပြီးတော့မှဒီ stochastic ကိုပဲယုံကြည်ပြီးတော့မှကျွန်တော်တို့ကအယောင်းဆိုတဲ့ဒီ lower ကိုသွားပြီးမနှိမ့်မိဖို့ရည်ကြည်တယ်ဒါကြောင့်မလို့ indicator တစ်ခုတည်းကိုမသုံးဘူးပေါ့နော် trend နဲ့ပေါင်းပြီးသုံးရမယ်ဆိုတော့ကျွန်တော်ပြောပြထားတာဖြစ်တယ်ဟုတ်ပြီဆိုတော့ up trend ဖြစ်တဲ့အတွက်ကြောင့်မလို့ဘယ်မှာအလုပ်သွားလုပ်လဲဆိုတော့ဒီလိုမျိုးပေါ့နော်ဒီကနေကျွန်တော်ချိန်လိုက်တဲ့ခါတည်းက up trend မှာနည်းနည်းတည်တာနေပြီတည်တာနေတဲ့အတွက်ကြောင့်မလို့ဒီနေရာမှာဒီဟာကိုတော့ပြန်ကြည့်မယ်ဒီက20ပေါ့နော်20မှာတော့ထိနေတယ်18 19လောက်ကိုရောက်နေတယ်ပေါ့နော်ဒီဘက်မှာကြည့်မယ်ဆို19လောက်ကိုရောက်နေတယ်ဆိုတော့19လောက်ကိုရောက်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဝယ်ဖို့ပြင်ဆင်နေပြီဒီမှာဒါမဲ့ကျွန်တော်တို့ market ကို cross ဖြစ်ဖို့စောင့်နေတယ်ပေါ့နော်ဒီမှာ stochastic indicator cross ဖြစ်ဖို့စောင့်နေတယ်ဆိုတော့ဒီမှာ cross ဖြစ်တာပြီဒီမှာ cross တစ်ခုနဲ့တစ်ခုထိသွားပြီး cross ဖြစ်သွားပြီးဆိုရင်ကျွန်တော်ဒီမှာဝယ်မယ်ပေါ့နော်ဝယ်ပြီဆိုတဲ့သဘောကကျွန်တော်တို့အမြင့်ကိုမှန်းထားတယ်စီကွက်ကအပေါ်ကိုတက်သွားမယ်ပေါ့နော်ဟိုတက်သွားမယ်လို့မှန်းထားတယ်အဲ့မှာ trend ကိုကြည့်လိုက်တဲ့အခါမှာလည်းအပေါ်ဖြစ်တယ်ဆိုရင်ကျွန်တော်တို့လောက်တာမှန်တယ်အဲ့တော့ higher ကိုနှိပ်ပြီးတော့မှဝယ်ရမယ်ဒါဆိုရင်ကျွန်တော် market ကြီးကအပေါ်ကိုတက်သွားမှာဖြစ်ပါတယ်တော့ဒီလိုပုံစံမျိုးပေါ့ okay ဒီကနေပြီးတော့မှပေါ်တက်သွားတယ်ပြီးဒီမှာဆင်းတယ်ဆိုတော့ဒီအောက်ကိုမရောက်မချင်းရတော့ကျွန်တော်တို့ဒါ up trend ထဲမှာနည်းနည်းပါသေးတယ်ပေါ့နော် up trend ထဲမှာပါဒီအောင်မမြင်သေးဘူးပေါ့ဒါမှလာသေးဘူးဒီထိပဲကြည့်မယ်ဆိုတော့ဒီကနေပြီးတော့မှကျွန်တော်ဒီဘက်ချမ်းကိုဖျောက်ပြီးတော့မှဒီထိပဲကြည့်မယ်ဆိုရင်ဈေးကွက်ကကျွန်တော်ဒါက up trend ထဲမှာပဲပါသေးတယ်အပေါ်တက်တဲ့ဈေးကွက်ဖြစ်တယ်ဒီမှာ stochastic indicator ဒီမှာချိန်ကြည့်လိုက်တဲ့အခါကျဒီမှာတော့ cross တစ်ချက်ဖြစ်သွားတယ်တစ်ချက်ဖြစ်သွားတယ်ပေါ့နော်ဒါမဲ့ဒီနေရာမှာတော့အလုံးမလုံးသေးဘူးအပေါ်မတက်ဘဲနဲ့ဈေးကွက်ကအောက်ကိုချတယ်ဟုတ်ပြီဒီမှာတော့တကယ်ကို cross ဖြစ်တဲ့တိချသွားတယ်ဒီကတော့ကျွန်တော်တကယ်ဈေးကွက်ကိုကြည့်နေတဲ့ချိန်ဆိုရင်လည်း cross ကိုကောင်းကောင်းမြင်ရအောင်ပေါ့နော်ဒီလိုလေးမြင်ရပြီဆိုတာနဲ့ကျွန်တော်တို့ကဝယ်မယ် market ဝယ်မယ်ဆိုရင်တော့တောက်လျှောက်ပေါ်တက်သွားမယ်ဆိုရင်ဒါကတော့ကျွန်တော်တို့ market မှာကျွန်တော်ရောင်းဝယ်လုပ်တာကအဆင်ပြေတယ်လို့ပြောလို့ရပြီပြီးတော့ဒီကနေဒီကိုပြန်ကြည့်မယ်ဆိုတော့ဒါတော့ down trend ပိုင်းကိုသွားလာပြီ down trend ပိုင်းကိုသွားလာပြီပေါ့နော်ဆိုတော့ဒီကနေကျွန်တော်ပြန်ချိန်တဲ့အခါမှာ down trend ဖြစ်သွားပြီအောက်ကိုထိုးဆင်းလာတဲ့အလားအလာရှိတယ်ဒါကြောင့်မလို့ဒီနားလောက်ကနေကြည့်မယ်ဆိုရင်တော့ဒါ down trend ပြီးတော့မှနောက်ထပ်ကျွန်တော်သုံးလို့ရတာကတော့moving average ပေါ့နော်ဟုတ်ပြီဒါကကြတော့ကျွန်တော် moving average ဖြစ်တယ်ဆိုတော့ဒါကိုကျွန်တော်50ထားတယ်ပေါ့နော်50 period ထားတယ်
50 period ထားတဲ့အတွက်ကြောင့်မလို့သူ့ကိုကြည့်ချင်းအဖြစ်ကြောတစ်ချက်တည်လိုက်တယ်ပြီးတော့မှဒီဘက်မှာနောက်ထပ်ဒါကတော့အပြာရောင်ကတော့100ပေါ့ဆိုတော့ဒီနှစ်ခုကိုကြည့်ချင်းအဖြစ်ကျွန်တော်ဈေးကွက်ကိုချိန်ဆလို့ရမယ်ဒီမှာဆိုရင်50နဲ့100ပေါ့နော်50နဲ့100ကိုကြည့်မယ်50အမြင့်အပေါ်မှာရောက်နေတယ်ဆိုတော့ဒါ uptrend အပေါ်တက်မယ်ဒါပေမဲ့50 line ကအောက်ကိုရောက်နေတယ်ပေါ့နော်ဒီမှာဥပမာပေါ့နော်ဥပမာဒီမှာကြည့်မယ်ဆိုရင်ဒါကတော့အရင်ရှင်းတယ်ပေါ့နော်ဒါကတော့လုံးဝ down trend ဖြစ်သွားပြီဒီက100ကိုဒါ50ဆိုတော့100အပေါ်ရောက်တယ်50အောက်ရောက်တယ်ဆိုတော့ဈေးကွက်ကအောက်ကိုထိုးကြမယ်အဲ့လိုထိုးကြမဲ့ချိန်မှာကျွန်တော် stochastic indicator ကိုခြေလိုက်တဲ့အခါမှာ cross ဖြစ်တယ်အဲ့မှာကျွန်တော်အရောင်းဝယ်လုပ်မယ်2မိနစ်3မိနစ်ပေါ့နော်အရောင်းဝယ်လုပ်မယ်ဆိုရင်ဒီမှာနိုင်တယ်ပေါ့နော်ဒီနေ့တစ်ခေါက်မဲ့ဒီမှာလဲဒီမှာ cross တိတ်မတိချအောင်ဆိုလိုက်တယ်နော်ဟုတ်ပြီဆိုတော့ဒီနားလေးမှာတော့လုံးဝကျွန်တော်တို့ဒီပထမဒီလိုအရှိတွေဖြစ်တတ်တယ်ပေါ့နော်အဲ့ဒီဟာတွေကိုတော့ကျွန်တော်နည်းနည်းလေးရှောင်တက်ဖို့လိုတယ်ဆိုတော့ဘယ်ချိန်မှာထိုးဆင်းမလဲဆိုတော့ကျွန်တော်တော့မသိဘူးဒါကြောင့်မလို့ဒီအောင်တော့နည်းနည်းစောင့်ပေးရမယ် confirm ဖြစ်ဖို့စောင့်ပေးရမယ်ဆိုတော့ဒီမှာကဲဒီလိုပုံစံလေးနည်းနည်းဟသွားပြီဆိုတော့ဒါကတော့ပို့ပြီး confirm ပေါ့နော်ပို့ပြီးသိချတယ်ဒီလိုဖြစ်သွားပြီပြီးတော့မှဒီမှာတော့တရားကိုလည်းသွားထိနေတယ်ဆိုရင်ဒီ moving average က support နဲ့ resistance တွေလည်းသုံးလို့ရတယ်ပေါ့နော်ဆိုတော့ဒီဟာတော့ support နဲ့ resistance ကတော့ကျွန်တော်နောက်မှအခြေချက်ပြီးနည်းနည်းပြောပြမယ်ခုတော့အဲ့ဒါကိုမပြောသေးဘူးပေါ့နော်ပြီးတော့မှဒီမှာလည်းကျွန်တော်တို့ down trend ဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ cross ဖြစ်တယ်ဆိုရင်ဒီမှာဒီကနေစဝယ်တယ်ပေါ့နော်ဒီမှာတော့ရောင်းရမှာပေါ့ရောင်းနေဆိုရင်ကျွန်တော်ဒီမှာ10မိနစ်10မိနစ်3မိနစ်ဆိုရင်နိုင်တယ်ပေါ့နော်4မိနစ်5မိနစ်ထိလည်းနိုင်တယ်ဒါကိုကျွန်တော် trading လုပ်တဲ့အခါမှာတော့များသောအားဖြင့်3မိနစ်ပေါ့နော်ကျွန်တော်ကတော့3မိနစ်ကိုပို့ပြီးကြိုက်တယ်ဒါကိုစင်ပြေတဲ့ဟာပုံမှန်မူတည်ပြီးတော့ဖြစ်လာမှာဖြစ်တယ်တချို့က3မိနစ်တချို့ကလည်း2မိနစ်ပေါ့နော်တချို့ကလည်း5မိနစ်စသဖြင့်ပေါ့ကိုယ်နဲ့အဆင်ပြေမယ်ကိုရောင်းဝယ်လုပ်ရင်းနဲ့ကိုနဲ့ကြိုက်တဲ့ဟာတွေ့သွားပြီဆိုရင်တော့ဒါကတော့အဲ့ဒီအတိုင်းပုံမှန်လေး trade ဖို့ဖြစ်တယ်ဆိုတော့ဒါပါလဲပေါ့နော် time ဆိုတာပါလဲဆိုတာလည်းကျွန်တော်ရှင်းပြသွားမယ် time ဆိုတာကတော့ကျွန်တော်အရောင်းဝယ်လုပ်တဲ့အခါမှာဒီမှာ3မိနစ်ထားရဲဆိုရင်ဒီ candlestick ကတော့တစ်ချောင်းကို10မိနစ်တိုင်လေးဖြစ်တယ်ဆိုတော့ဒီကောင်ကို3မိနစ်ထားတဲ့အတွက်ကြောင့်မလို့နောက်ပြီးဒီဖြောင်းနိုင်ကြီးဆုံးသွားတဲ့ချိန်မှာကျွန်တော်ဝယ်လိုက်တယ်ဆိုဒီကနေစပြီး10မိနစ်ကြီးရမယ်ဒီမှာ10မိနစ်ကြာသွားတယ်ပြီးရင်ဒါနောက်ထပ်10မိနစ်2မိနစ်3မိနစ်ပြည့်ရတဲ့ဒီမှာကျွန်တော်တို့အရောင်းဝယ်လုပ်ထားတဲ့ဟာကဒီမှာပိတ်သွားတယ်ပေါ့နော်ဈေးကွက်ပိတ်ပြီးတော့မှကျွန်တော်တို့ဒါကိုနိုင်တယ်လို့ခေါ်တယ်ဒီကနေကျွန်တော်တို့ဒီနားရောက်တဲ့ချိန်မှာဘလိုဝနေတယ်ဆိုရင်ဒါကတော့ရောင်းလိုက်တာပေါ့ရောင်းလိုက်တယ်3မိနစ်ဒါဥပမာပြထားတာ3မိနစ်အတိုင်းရောင်းလိုက်တယ်ဆိုရင်ဒီထီမှာကျွန်တော်နိုင်တယ်ဒီမှာ2မိနစ်ထားတယ်ဆိုရင်ဒီမှာရောင်းလိုက်ပြီဆိုရင်10မိနစ်2မိနစ်မှာဈေးကွက်ကပြတ်သွားတယ်10မိနစ်လည်းရတယ်ပေါ့နော်10မိနစ်ထဲနဲ့ဆိုရင်တော့ဒီကနေစမယ်ဒီမှာဆုံးမယ်တကယ်လို့ဈေးကွက်ကကျွန်တော်တို့အောက်ထိုးကြမယ်လို့မှန်းထားပေမဲ့အပေါ်တက်သွားတယ်ဆိုရင်ကျွန်တော်က10မိနစ်အတွင်းမှာရှုံးမယ်ဒါကတော့ကျွန်တော်အရောင်းဝယ်လုပ်တဲ့အချိန်ကိုပြောချင်တာဖြစ်တယ်5စက္ကန့်ထိရတယ်ပေါ့နော်5စက္ကန့်ဟုတ်ပြီဥပမာဒီမှာအခါကျွန်တော်ဒါကတော့ demo account ဖြစ်တယ်ပေါ့နော်ဒါလေ့ကျင့်လို့ရတဲ့ account ဖြစ်တယ် demo account မှာ1000ထိပေးထားတယ်အဲ1000နဲ့ကျွန်တော်တို့က1000ယူလဲရတယ်1000ယူလဲရတယ်ပေါ့နော်ဆိုတော့ကိုလိုချင်တဲ့ပမာဏကိုယူပြီးတော့မှကျွန်တော်1000ယူလဲထားလိုက်အဲ့ဒီ1000ကနေအရောင်းဝယ်လုပ်မယ်ပေါ့အရောင်းဝယ်လုပ်တဲ့အခါမှာအရေးကြီးတာကဒီဈေးကွက်ပေါ့နော်ဒီ candle stick ဒီဖြောင်းတိုင်း
ဆုံးသွားမှာပေါ့ဒီမှာ10 minute တန်လေးဖြစ်တယ်ဖြောင်းနိုင်10 minute ကိုပို့စားပြုတယ်ဆိုတော့ဒီမှာ10 second 9 second ပေါ့နော်ဆိုတော့ဒီ second ဆုံးသွားတဲ့ချိန်ကျမှအယောင်းဝယ်လောက်တာတော့အကောင်းဆုံးဖြစ်တယ်ဒါတော့ကျွန်တော်ဥပမာပြမယ်ဆိုတော့10 minute ပဲထားပေးလိုက်မယ်ဟုတ်ပြီဒါကျွန်တော် analysis တခုမှမလုပ်ဘူးပေါ့နော်ဒီတိုင်းပဲဒီ indicator တွေဘာမှအသုံးမပြုဘဲနဲ့ရောင်းဝယ်လုပ်ချုပ်ပြောတာအခုလို45 second တွေမှာဂျားမှာရောင်းဝယ်မလုပ်စေချင်ဘူးဂျားမှာရောင်းဝယ်လုပ်ရင်ကျွန်တော်တို့ခမန်းထားတဲ့ဈေးကွက်ကဂျားမှာဖြစ်တဲ့အတွက်ကြောင့်မလို့တခါတလေကျွန်တော်အရှုံးပေါ်တက်ပိုများတယ်ပေါ့နော်ဒါကြောင့် candlestick ရဲ့အချိန်ကုန်သွားတဲ့အချိန်မှာအသစ်စားမဲ့အချိန်မှာအရောင်းဝယ်စားလုပ်မယ်ဒီမှာ20နှစ်ဒါကိုကျွန်တော်ကစောင့်မယ်နောက်တစ်ချောင်းပေါ့နော်နောက်ဖြောင်းလိုက်တစ်ချောင်းအသစ်စားပြီးဆိုတဲ့အချိန်မှာအရောင်းဝယ်လုပ်မယ်ဒီမှာအချိန်ကို10မိနစ်ထားတဲ့အတွက်ကြောင့်10မိနစ်အတွင်းမှာကျွန်တော်အရောင်းဝယ်လုပ်တဲ့ရလဒ်ကိုကျွန်တော်ရရှိမှာဖြစ်တယ်ဟုတ်ပြီဆိုတော့5 4 3 2 1ဒါဆိုရင်တော့ကျွန်တော်ကွက်တီရောင်းဝယ်လုပ်ထားတယ်ပေါ့နော်ဆိုတော့ကျွန်တော်တော့ဈေးကွက်ကိုအောက်ကျမယ်ဆိုပြီးနှိပ်တယ်10မိနစ်အတွင်းမှာဈေးကွက်အပေါ်တက်ရင်ကျွန်တော်ရှုံးမယ်10မိနစ်အတွင်းမှာဈေးကွက်အောက်ကျကျွန်တော်နိုင်ပြီပေါ့နော်အဲ့ဒါကိုပြောပြချင်တာဖြစ်တယ်ဒါကျွန်တော် comment ထဲမှာမေးထားကြလို့ပေါ့နော်ဒါတစ်ချက်ရှင်းပြချင်တာလည်းပါတယ်အတွက်ကြောင့်မလို့ဒါကိုထည့်သွင်းလိုက်တာဖြစ်ပါတယ်လို့တကယ်လို့ဒီဟာသိနားမလည်တာမရှင်းတာရှိတယ်ဆိုရင်ကျွန်တော်ပြန်ပြီးတော့မှမေးပြီးလို့ရပါတယ် comment ကနေအတက်နိုင်ဆုံးပေါ့နော်ကျွန်တော်ပြန်ပြီးဖြေချပေးမှာဖြစ်ပါတယ်ဟုတ်ပြီ stochastic indicator အကြောင်းမသိဘူးဆိုရင်တော့ကျွန်တော်တင်ထားတဲ့ဗီဒီယိုလေးတွေကိုပြန်ကြည့်ပေးပါမိကုန်းမမေးခင်မှာတခြားဗီဒီယိုလေးတွေအများကြီးရှိပါတယ်ဒါလေးတွေကိုပြန်သေချာကြည့်ပြီးတော့မှနားမလည်ဘူးဆိုရင်တော့ကျွန်တော်မေးပါအားလုံးတော့အသေးစိတ်ပြောပြခြင်းနဲ့ကျွန်တော်အချိန်တိုင်းတာတစ်ခုရှိတဲ့အတွက်ကြောင့်မို့ပေါ့နော်ဟုတ်ပြီဒီမှာ5 second ပေါ့နော်10 minute ပြည့်တော့မယ်10 minute ပြည့်သွားပြီဒါဆိုရင်ကျွန်တော်ရှုံးသွားပြီဒီသဘောတရားပေါ့နော်ရောင်းဝယ်လုပ်တဲ့အခါမှာဘယ်ချိန်မှနိုင်လဲဘယ်ချိန်မှရှုံးလဲဆိုတာကဒီမှာသိရတာဖြစ်တယ်ဟုတ်ပြီနောက်ဗီဒီယိုမှာတော့ကျွန်တော်ဒီ support and resistance ပေါ့နော်အဲ့ဒါတွေသုံးမယ်ဆိုတော့တကယ်ကျွန်တော်အရောင်းဝယ်လုပ်တဲ့အခါမှာ stochastic indicator ကိုကြည့်မယ်ပြီးတော့မှ trend ကိုကြည့်မယ် up trend လား down trend လားကြည့်မယ်ကြည့်ပြီးဆိုရင် sideways သွားနေလားကြည့်မယ်ပေါ့နော်အဲ့ဒါကြည့်ပြီးသွားပြီးဆိုရင် support နဲ့ resistance ကိုသွားမယ်ဆိုတော့နောက်ဗီဒီယိုမှာ support နဲ့ resistance အကြောင်းလေးကိုပြောပြသွားမှာဖြစ်ပါတယ်ခုချိန်ထိကြည့်ပြီးလို့မိတ်ဆွေကြောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်